ရွှေဒဂုံစေတီတော်နှစ်2600ပြည့်ဗုဒ္ဓပူဇေနရပွဲတော်ကိုဖေဖော်ဝါရီလ22ရက်နေ့မှမတ်လ9ရက်နေ့ထိကျင်းပပြုလုပ်လျက်ရှိရမှာဖေဖော်ဝါရီလ21ရက်နေ့မှမတ်လ4ရက်နေ့ထိပြည်ပမှနိုင်ငံသားခရီးသည်ဝင်ရောက်မှုမှာ14000ကျော်ရှိတယ်လို့ရွှေဒဂုံစေတီတော်မှတာဝန်ရှိသူတို့ရဲ့ပြောပြချက်အရသိရှိရပါတယ်။အခုလိုမျိုးနိုင်ငံသားဧည့်သည်ဝင်ရောက်မှုမှာထိုင်းလူမျိုးများလာရောက်မှုအများဆုံးဖြစ်ပါတယ်။ဒါ့အပြင်ဒုတိယအများဆုံးလာရောက်တဲ့ပြည်ပခရီးသည်များမှာတရုတ်လူမျိုးများဖြစ်ပြီးတော့ဂျာမနီပြင်သစ်အစရှိတဲ့ပြည်ပနိုင်ငံသားဧည့်သည်များလည်းဝင်ရောက်မှုရှိကြောင်းသိရပါတယ်။အဲဒီလိုနိုင်ငံသားဧည့်သည်များဝင်ရောက်မှုကနေအလှူငွေအမေရိကန်ဒေါ်လာ68,000ကျော်နဲ့ FEC 8,800 ခန့်အလှူခံရရှိထားတယ်လို့သိရပါတယ်။ဒါ့အပြင်ပွဲတော်ရက်အတွင်းနိုင်ငံသားဧည့်သည်ဝင်ရောက်မှုများဟာရခိုင်ပုံမှန်ချိန်တွင်ပြည်ပခရီးသည်ဝင်ရောက်မှုထက်လည်းများပြားလျက်ရှိတာဖြစ်ပါတယ်။အခုလိုခရီးသွားဧည့်သည်ဝင်ရောက်မှုများပြားတာဟာရွှေဒဂုံစေတီတော်ရဲ့တမိုင်းဝင်ရှေးဟောင်းအမွေအနှစ်များနဲ့ကျုံနောက်ကျုံခဲနှစ်2600ပြည့်ပွဲတော်ကျင်းပရဖြစ်တာကြောင့်အခုလိုလာရောက်လည်ပတ်သူများအရင်ကထက်ပိုမိုများပြားတာဖြစ်တယ်လို့သိရှိရပါတယ်ခင်ဗျာ။